ဒီတစ်ခါမှာတော့သက်မှုရေရာ customer တွေအတွက်139လမ်း663ကျားမှာရှိရဲ့ရှမ်းမြို့မီစားတောက်ဆိုင်လေးကိုမေးဆက်ပြီးတင်ပါတယ်။ဒီဆိုင်လေးမှာဆိုရင် customer တွေမှာတဲ့မီနီကိုမှာယူပြီးမှချက်ပြုတ်ပေးရဖြစ်တဲ့အတွက်လက်လက်ဆက်ဆက်ပူပူနွေနွေလေးစားတောက်နိုင်မှာပဲဖြစ်ပါတယ်။စားဆရာမီနီတွေကလည်းအဆောင်အလင်းရှိရမလို့ခင်မွေးစောင့်နေချိန်မှာလည်းအေးအေးဆေးဆေးအနားယူရင်းနဲ့စောင့်နေနိုင်ပါတယ်။သက်မှုရေကိုရောက်ပြီဆိုတာနဲ့ချမ်းပြုံမီစားပေါက်ဆိုင်ကိုလာရောက်အားပေးလိုက်ကြတော့နော်။ကျမတို့ ID Star ရဲ့ဤရဲဆော့ဝဲကိုအသုံးပြုထားတဲ့ချမ်းပြုံမီစားပေါက်ဆိုင်ကိုလည်းကျေးဇူးအထူးတင်ရှိပါတယ်ရှင်။